စစ်ကောင်စီတပ်ကနေထွက်လာခြင်းနဲ့စစ်သားတွေကိုတော်လန်ရင်အဖွဲ့တွေနဲ့ချိတ်ဆက်ဆောင်ရွက်ပေးနေတဲ့ဗိုလ်ကြီးအောင်နေမျိုးစဉ်အခုဆိုရင်တော့သူကပေါ့နော်အဲစစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာဒါအပြင်ပြန်ရောက်လာတာနှစ်နှစ်လောက်ရှိနေပြီသူဒီလုပ်ငန်းတွေလုပ်တဲ့အခါမျိုးမှာဘလို့အခြေအနေတွေရှိနေလဲပြီးတော့ဟိုအထက်တွေကနေထွက်လာခြင်းနဲ့သူတွေအနေနဲ့ရောအခုလက်ရှိအခြေအနေရပေါ့နော်စိန်ခေါ်ချက်တွေဘလို့ရှိနေလဲအမတို့မေးကြည့်ကြမယ်လीပြီးတော့ဒီစစ်အာဏာသိမ်းပြီး3နှစ်ကျော်ကာလအတွင်းမှာပေါ့နော် CDM စစ်သားတွေရောအရေးတွက်တွေဘလောက်လောက်ရှိနေပြီလဲဗိုလ်ရောက်နေမျိုးစဉ်ကတစ်ချိန်ဝါဒါစစ်တပ်ထဲမှာအရာရှိတယောက်လည်းဖြစ်တယ်ဆိုတော့သူကဖယဲသီးတွေနဲ့လည်းအများကြီးဆက်သွယ်ရှိတဲ့အခါကျတော့အခုလက်ရှိရောတပ်တွင်အခြေအနေတွေဘလို့ရှိနေလဲဆိုတာကိုကျွန်တော်တို့ဒီတစ်ပတ်ဆက်ဆူကြည့်ရအောင်ပါခင်ဗျာကိုနေမျိုးကိုကျွန်တော်တို့ရှင်မနောက်တစ်ခါပြန်ပြီးတော့ပါဝင်ပေးတဲ့အတွက်ကိုမင်္ဂလာပါနော်ကိုကျေးဇူးလည်တင်နေပြီးခဲ့တဲ့၈လလောက်တုန်းကအခုတော့ねဟိုကျမတို့နှစ်ယောက်စကားပြောပြတယ်လေကိုအဲ့ဗီဒီယိုလည်းတော်တော်လူတွေကြည့်ကြတယ်ကိုဒီအကိုဒီကယင်နီဘက်ရောက်တာကယင်နီဘက်ကတိုက်ပွဲတွေအခြေအနေကယင်နီမှာပေါ့နော်ဘာတွေဖြစ်နေလဲဆိုတာမျိုးအခုလည်းအကိုထောင်ဝါထွက်လာလဲဒါနှစ်နှစ်ကျော်လောက်ရှိပြီဆိုတဲ့အခါကျတော့နှစ်နှစ်နီးပါးပေါ့နော်အခုလည်းကယင်နီမှာပဲဆိုတဲ့အခါကျတော့လေအခုတော့ရှင်းပြရောက်နေပြီအကိုကကိုရှမ်းပဲရောက်နေရှမ်းပါလားကရင်နီမှာပဲတင်လာဟုတ်ရှမ်းရောက်နေအဲ့ကြတော့အခုလာတော့တဖြည်းဖြည်းတိုးလာနေလှဲ့နေတာနေလှဲ့နေတာနေပြောသွားမှာโอเคရှမ်းပါဆိုတော့လေအကိုရှမ်းပါပေါ့ရှမ်းပါမှာရောအကိုဘာတွေလှုပ်ရှားနေလဲကျွန်တော်တို့ပြိတ္တတဲ့ကိုနည်းနည်းလေးအကိုဘာတွေလှုပ်နေလဲသိအောင်အရင်ဆုံးပြောပြပါလားအော်ဟုတ်ကဲ့တကယ်တော့ကျွန်တော် Granny ဒီကိုဝင်လိုက်ထွက်လိုက်ပါပဲ Granny ဒီနယ်ရောရှမ်းတောင်ဘက်ခြမ်းရောကျွန်တော်ကတော့ပြည်တော်စုသားတယောက်နေနဲ့အဲတော်လန်ရေးကျွန်တော်ဆိုနေတာဆိုတော်လန်တီထောင်ကောင်းကျိုးဆောင်ပေါ့နော်တစ်ဖက်ကတော်လန်ရေးလုပ်တယ်တစ်ဖက်ကတီထောင်ရေးလုပ်တယ်ကောင်းကျဲ့ကျိုးတွေကိုဆောင်ဖို့စီစဉ်နေတဲ့ကျွန်တော်ဟိုကူလိုက်ဒီကူလိုက်သွားပြီးတော့နေတာပေါ့လောစကျွန်တော်စကားပြောတဲ့နေရာရှမ်းဘက်ရောက်နေလို့နေပြည်တော်နားရောက်နေလို့ကျွန်တော်အကြောက်မလို့ရှမ်းနေပြီးတော့ပဲလို့ပြောတာအခုဆိုရင်လည်းကိုရစကန်းသိန်းတိုက်ပွဲတွေကဒါကချင်တို့ပေါ့နော်ရှမ်းတို့ရခိုင်တို့ပေါ့နော်ချင်းတို့ဒီလိုနေရာမျိုးတွေမှာတိုင်းသားဒေသတွေမှာအမြဲမပြတ်ဟိုညီမတို့ကြားနေရတယ်အဲ့ဒီတော့ပေါ့နော်အခုစစ်တပ်ထဲကထွက်ချင်တဲ့စစ်သားတွေရောပုံများလာနေလားအရင်ပေါ့နော်အခုဟိုထောင်ကနေပြီးတော့လွတ်လာခါစတုန်းကနှစ်နဲ့ဆိုင်အခုဒီနှစ်နှစ်လောက်အတွင်းမှာတပ်ထဲကကြားတဲ့သတင်းတွေနဲ့ပတ်သက်ပြီးတော့ဟိုကြွာချချက်တွေပါတယ်ဘယ်လိုများရှိလဲအခုဟုတ်တယ်ဗျလွန်ခဲ့တဲ့4လ5လလောက်ကြီးကတော့ထွက်ဖို့ချိတ်ဆလာတာတွေတော်တော်များတယ်ဒူဘမူကြီးဆင်နေရောရမန်ကဘူမူကြီးဆင်ကြည့်ပါပါတယ်ကျွန်တော်လဲနီးဆက်ရာနီးဆက်ရာတတ်တင်နေပေါ့ချိတ်ဆက်ပေးခဲ့တာရှိတယ်တချို့လဲလွတ်မြောက်သွားတယ်တချို့လဲချိတ်ဆက်ရင်ချိတ်ဆက်ရင်နဲ့ထွက်ဖို့အချိန်မမီရတော့ဘူးသူတို့ရဲ့ချိတ်ဆက်မှုကိုပေါက်ကြားသွားတယ်လို့ယူဆရနေတယ်နဲ့တူတူ AWL ပေါ့နော် Absent Without Leave ပေါ့ထွက်ပြေးသွားကြတဲ့အရာရှိတွေလည်းအများကြီးရှိတယ်အဲတချို့ကြတော့လဲသူကျွန်တော်တို့ချိတ်ဆက်တယ်ကျွန်တော်တို့ကခေါ်ထုတ်ဖို့ပြီးတော့နီးစက်တက်နဲ့ပြောလိုက်တယ်။အဲပြီးတော့ထွက်သွားပြီးတော့ဟိုအစားပြောက်သွားတာပေါ့နော်။အစားပြောက်သွားတဲ့လူလည်းရှိတယ်။အဲတချို့ကျတော့လွတ်မြောက်သွားတဲ့နေရာကိုဥမာ time bed တို့ဒီတရုတ်ဖက်တို့ရောက်သွားပြီးတော်လိုင်းတက်တဲ့ကနေခေါ်ထုတ်ပြောပို့ပြလိုက်ပြီးနေစက်ဖြတ်ကျော်ပြီး AC ရောက်သွားပြီးဆိုတော့လွတ်လပ်လပ်ရောက်သွားတဲ့လူလည်းရှိတယ်။အဲကျွန်တော်တို့လည်းအတူတူလာပြီးတော့တော်လိုင်းနဲ့မြန်မာပဲလာပူပေါင်းပြီးနေတဲ့လူလည်းရှိတယ်။လွန်ခဲ့တဲ့4လ5လလောက်ကပေါ့နော်။ဒါပေမဲ့အခုဒီကာလာပိုင်းကျတော့တိုက်ပွဲတွေကနိုင်ငံနေရာနှံ့ဖြစ်တယ်စစ်တိုင်းဌာနကြီးအဆင့်ကြီးတွေလည်းသူတို့ဆုံးရှုံးလာတယ်အခုဆိုရင်နောက်ပိုင်းတိုင်းစစ်တပ်မှာချုပ်ကြည့်ဘူးအာရကတပ်တော်ကတိုက်ခိုက်နေတာပေါ့နော်ဆိုတော့ဒီအချိန်အရန်ကြက်တဲလိုက်တနင်္ဂနွေနေ့မှာစစ်မျက်နှာပြင်းနဲ့အရန်ကြက်လာတဲ့အချိန်မှာတော့ထွက်ခွာလာဖို့တောင်းဆိုတဲ့လူနည်းနည်းညော့သွားတယ်နည်းသွားတယ်ဒါမင်းလည်းလုံးလုံးစက်ဒီလာတော့တဲမှာပဲပေါ့ပြီးခဲ့တဲ့လာတလာတော့တဲမှာပဲကျွန်တော်လက်ဖြစ်နဲ့ကလည်းအဆင့်ရှိတဲ့နှစ်ယောက်ပေါ့နော်အဲ့ကျွန်တော်သူ့မိသားစုနဲ့တူကျွန်တော်ကဲထုတ်နေကျွန်တော်ကိုယ်တိုင်ကဲထုတ်ကျွန်တော်နားကိုခေါ်ထုတ်ထားနိုင်တယ်နည်းသွားတယ်အဲ့ဆိုတော့အရင်ကထက်ဆိုင်ရင်ထွက်ချင်တဲ့လူကနည်းသွားတာလားတကယ်တော့ဟိုစကန်းသိန်းတိုက်ပွဲတွေဘာတွေဖြစ်နေတဲ့အခါကျတော့ဒီတက်ထဲကလူတွေအနေနဲ့ပေါ့နော်ထွက်ချင်တဲ့အနေထားကပုံများလာတဲ့အခြေအနေမျိုးမဟုတ်ဘူးလားဘယ်လိုမျိုးဖြစ်နေလဲအခုထွက်ချင်တဲ့လူတွေပုံများလာတဲ့အနေထားရှိတယ်ဒါပေမဲ့ထွက်ဖို့အတွက်ကိုဟိုဘက်ကလုံမှုယူပြီးတော့အရာရှိကြီးကစပြီးတော့ချားစင်တီကိုတယ်လီဖုန်းအသုံးပြုခွင့်နေပြန်ပါဆက်တွယ်ဖို့နီးလန်းနေအကုန်လုံးကိုကြက်ကြက်တက်ပြေးဆိုးလိုက်ပြန်ပြီးတော့ဖုံးပြောမယ်ဆိုရင်အထက်အရာရှိဘုံမူကြီးတို့တိုင်းမှုတို့ကိုယ်တိုင်ကမိမိသားစုကိုခေါ်သူ့ရှိမှပဲပြောကျန်တဲ့လူလုံးဝဆက်တွယ်ခွင့်မပေးဆိုအဲ့လိုမျိုးလုံးဝမိသားစုကလွယ်လို့ကျန်တဲ့လူဆက်တွယ်ခွင့်မရှိဆိုတဲ့ပုံစံမျိုးတင်းကျွတ်တော့သူတို့မှပူကြက်သွားတယ်ကျွန်တော်တို့ရှိချိတ်ဆက်ဖို့ဆိုရင်နီးလန်းအပူဝေးပါတယ်အဒါကြောင့်သူတို့ထွက်ခွာမှုချိတ်ဆက်မှုနည်းပါးပါးလို့ကျွန်တော်တို့သုံးသပ်လိုက်ရဒါတော့မှသူတို့ကမိသားစုတွေနဲ့ဖုံးပြောခွင့်ရတဲ့အခြေလေးမှပဲပြည့်ဝက်ကုတ်နေနေပေါ့နော်သူတို့မိသားစုကိုသူကပြောလိုက်တယ်သူမဇနီးဖြစ်ဖြစ်သူအမေဖြစ်ဖြစ်သူတိုင်မှုလက်မှာပေါ့သူမိသားစုတို့ပြောခွင့်ရထားတယ်
family privacy ရတဲ့အချိန်တွေမှာအတူတူလေးပြောမှာကိုကိုမျိုးချင်းကိုင်းနေမျိုးချင်းချိန်ဆက်ပါငါပြန်ရောက်နေတယ်ဒါမှမဟုတ်ငါတို့လည်းပဲ meeting ပေးတာသူကိုချပါအတူမိသားစုအဲ့အကြောင်းအရာတွေရသလောက်အတန်နေဖန်းဘယ်နေရာကိုရောက်နေလဲသူဘယ်လောက်ခက်ခဲဖြစ်နေသူဘယ်လောက်ကြက်တဲဖြစ်နေကျွန်တော်လှမ်းပြန်ချိန်ကျတူကျွန်မကတော့ဘယ်ဘယ် business မှာဘလောက်ဘူးကြီးပူပူမှုဘူးရဇနီးပါရှင်ကျမနောက်တန်းနေဆက်သွယ်လာပါသူတို့တက်ဆုလိုက်တက်ခွဲလိုက်ထောက်ခွာခြင်းမျိုးရှိပါတယ်ဆိုပြီးတော့ဥပမာဆိုမန္တလေးဘက်ပေါ့ကျွန်တော်ဆိုရင်မန္တလေးဘက်ကိုကျွန်တော်ချိန်ဆက်ပြရအများကြီးမန္တလေး PDF ကအဲဆိုရင်ကျွန်တော်အဲ့လိုပေါ့ချက်သားဆက် okay ဟာပြီအဲသူမိမဆက်သွယ်လာဘဒုလဲဘယ်မှာလဲမန္တလေးကြောက်ဆယ်ဘက်မှာ okay မန္တလေးကြောက်ဆယ်ဘက်ကအဲတပီရီယက်တက်တွေကိုကျွန်တော်ပြောလိုက်တယ်အဲ့ဒီကလူခေါင်းဆောင်လမ်းပြောတယ်ခေါင်းဆောင်ကချိန်တယ်ချိန်လိုက်တော့ဟုတ်တယ်ဟုတ်တယ်သူတို့ခေါ်ထုတ်တယ်အဲအဲ့လိုမျိုးပေါ့ဖြစ်သွားတာအရင်တော့တဟဲချိန်တယ်အခုကသူတို့ဘက်ကထိန်းချုပ်မှုကပြပြဝဝကြက်လိုက်လို့မရတော့ဘူး။ဒါပေမဲ့ဘာဖြစ်လဲဆိုတော့ရှည်တန်းစစ်မြေပြင်ရောက်လို့ဖုံးနေကိုလူးလို့ရက်လို့တတ်လို့ဖြတ်လို့သူတို့ဒဇုံပြာနဲ့ပုံရခဲ့ဒီခါရတဲ့ဖုံးနဲ့တော့ဆက်သွယ်လာတဲ့လူတွေရှိတယ်။များသောအားဖြင့်တော့ဗာလဲဆိုတော့အခုပတင်းတမစစ်မှုထမ်းခိုင်းပြီးတော့ခေါ်သွင်းခံရတဲ့အစ်စ်ကလေးတွေပေါ့ပထမပတ်စဉ်ဒုတိယပတ်စဉ်တို့တတ်တတ်တိတိအဲသူတို့တွေတော့ချိန်ဆက်လာရှိတယ်။အခုသူတို့တွေကပဲကျွန်တော်နားမှာပဲ၄-၅ယောက်လောက်ရှိတယ်ပေါ့ရဘောတိတိတွေပေါ့ဒါသူတို့တွေကတော့အများကြီးထွက်ပြေးလာအရာရှိကပြန်နေတော့ဒါကတော့အကိုဒီစက်တက်ထရာလူတွေဒီထွက်ပြေးခြင်းနဲ့အခြေအနေပေါ့နော်ဒါပေမဲ့အကိုကဒီဖယဲသီးတွေနဲ့လည်းအများကြီးဆက်သွယ်ရှိတယ်စက်တက်ထဲမှာလည်းအရာရှိတယောက်လည်းလောက်ခဲ့ပူတယ်ဆိုတော့အခုချိန်ဒီလည်းစက်တက်ထရာတရင်နေကြားနေအောင်ပါပဲဆိုတော့ကျွန်တော်တို့သိတယ်လေဟိုတက်တွင်အခြေအနေတွေကရောဘလို့ရှိနေလဲဗာလဲဆိုတော့အရင်ကဆိုတခါမှဒီတွေးဆောင်ဆွေးနွေးရင်မပြောခဲ့တဲ့စက်တက်ကအခုတော့ဒါ PDF တွေအပါဝင်နဲ့တွေးဆောင်ဆွေးနွေးပါမယ်ပြီးတဲ့အခါကျတော့ဒါတခါမှဟိုပြီးခဲ့တဲ့3နှစ်လုံးလောက်အာဆီယံအစည်းအဝေးတွေကိုလည်းတို့ရဲ့ဒီ representative ပေါ့နော်ဒီကိုယ်စားလှယ်ကိုလွှတ်တာမျိုးမဟုတ်ဒီနှစ်မှာဒါဟိုအစစ်နှိပ်ခံထားရတာတောင်လွတ်လာတဲ့ပုံစံမျိုးဆိုတော့သူတို့ကလက်လျှော့လာတယ်ဆိုပြီးစစ်တပ်ဘက်ကပေါ့နော်လက်လျှော့လာတယ်ဆိုပြီးတော့လေဒါဟိုတုံးတက်ကြတာတွေလည်းရှိတယ်အခုတက်တွင်ချင်းတွေဘယ်လိုရှိနေလဲဗျပထမတစ်ချက်အခုကြည့်လေသူတို့ဖိတ်ခေါ်တဲ့ PDF အပါဝင်သူတို့ကိုယ်တိုင်ကျမ်းပဲကျမ်းပိုင်းနဲ့ဒရက်ဆက်ဆွဆွခဲ့တာကိုဇော်မင်းချုံကိုယ်တိုင်တွေ့ဆုံဆွေးနွေးဖို့ဖိတ်ခေါ်ရပါတယ်ဆိုတဲ့သဘောမျိုးပြီးတော့တရုတ်ကလည်းအခုပြည်တန်တန်ပြီးတော့ဒေါ်လာတက်ဖွဲ့တွေကိုလာရှုမျိုးပြန်ဆွန့်ခွာဖို့တော့ပေါက်ကြားလိုက်တင်းချက်လက်မျိုးတွေဒါတွေကြည့်လိုက်လို့ရှိရင်လုံးရဲ၃နှစ်ကတရုတ်ရုရှားဒီမေအောင်လိုင်းအပေါင်းတို့ချိန်ပြီးတော့သဘောတူညီကြတဲ့အကျိုးစီးပွားဘုံကျိုးစီးပွားတွေနဲ့ဆောင်ရွက်ခဲ့တဲ့အစီအမံနဲ့ပတ်သက်ပြီးတော့ဒီအချိန်လေးခါမှာတို့အမြင့်ဆုံးအကြက်တဲရောက်နေပြီဖြစ်တယ်ဆိုတာကျွန်တော်တို့အပေါ်ပိုင်းမြင်တွေ့နေရတဲ့မီဒီယာအခင်းကျင်းတွေရဲ့စီးဆင်းမှုကြည့်ရုံနဲ့ပြည်နောက်တစ်ခုကျတော့မြေပြင်မှာကျွန်တော်တို့ရှိထွက်ပြေးလာတဲ့လူတွေထွက်ပြေးလာတဲ့အခုပေါ်ဆိုကျွန်တော်နားမှာဆိုရင်ပြုလင်ပြောရင်တိုင်းမှာတိုင်းစစ်သားကြတဲ့ဒီတစ်ခုမှာတိုင်းမိုးနဲ့အတူတူအင်မတန်ရှုပ်ထွေးကြက်တဲနေတဲ့နော်တိုက်ပွဲအပြင်းအထန်ဖြစ်နေတဲ့အချိန်မှာတိုင်းမူဘိနာမှာတောက်လျှောက်လာတဲ့ချိန်နေခဲ့တဲ့ဘုံမူကြီးလည်းပဲတယောက်ကျွန်တော်ဘိနာမှာကျွန်တော်နားမှာရှိသူရှိရနေပြီးတော့ကျွန်တော်အကုန်အဲ့ဒီဖြစ်စဉ်ဖြစ်နေတိုင်းတစ်ခုခုမှာဖြစ်နေတဲ့စစ်ပွဲအချိန်မှာသူတို့ဘလို့တုံ့ပြန်ဘလို့စီမံကောင်းတယ်ဘလို့ဘယောက်ပြည့်ဖြစ်နေအောက်ချက်တတ်တယ်ဘလို့ဖီယူပြည့်ဖြစ်နေတယ်တက်ခွဲမှုနဲ့တက်စုမှုကြားမှာပြဿနာတိုင်းမူနဲ့တက်ခွဲမှုကြားမှာပြဿနာတိုင်းမူနဲ့ပြောင်းမှုကြားပြဿနာအကုန်လုံးကျွန်တော်သိချင်နေခြင်းအပြင်ဒါလက်တလုံးတော့ဒီလွန်ခဲ့တဲ့၃နှစ်ဘက်လက်ကမှာထွက်ခွာရောက်ရှိလာတဲ့လူရဲ့ update သုံးသက်ချက်တွေကိုသူကိုယ်နဲ့ပုံလင်ဝင်ခံပြောပြချက်တွေပြီးရှင်းရပြီတော်တော်ကြီးကိုပြိုပြဲဖြစ်နေတယ်ဆိုတော့ပေါ်လေတယ်ဘလူးဖြစ်လို့သူတို့ကကြိတ်လုံနေရတယ်လဲဆိုရင်ဘယ်ပြောင်းညင်နေတာကျွန်တော်တို့ဖတ်ချောင်းကျွန်တော်တို့ဆိုကျွန်တော်ဆိုဘယ်ပြောင်းရင်းစီမံညွှန်ကြားရေးဘာညာနေတယ်တကယ်တကယ်ကကျွန်တော်တို့မှာဘာဘတ်ဂျက်မှလည်းမရှိဘာရမုံဝင်မှလည်းမရှိဘယ်နိုင်ငံတကာမှလည်းစိတ်ဝင်စားမဆက်သွယ်လာတော့ပြည်သူတွေကြည့်လိုက်လဲဒီအတွက်လူပါဆိုရင်ကျွန်တော်တင်ကျွန်တော်ရှိလူကနှစ်ယောက်သုံးယောက်ပဲရှိတယ်အပြောင်းလာတဲ့လူတွေကြုံမှုပြဖို့ဆိုပြီးတော့မရှိဘူးပြောင်းမှာစိတ်ဝင်စားဘူးပြည်သူတွေကလည်းတက်မတော်ယူအရင်ဖြစ်တာလေအကိုအဲအရင်ဖြစ်တာတော့ဘယ်ပြောင်းဖို့တကောင်းဒီသက်သမားတွေလူသက်ကောင်တွေဘာတွေညာတွေတကောင်းတွေမကျွေးနဲ့ဆိုတော့အဲ့တော့ကျွန်တော်တို့ကလည်းလူလူတွေဖိတ်ခေါ်ခြင်းပဲပုဒ်မြတ်ကျွန်တော်ပြောဆိုသူတို့မျက်ကျွေးလို့မရဘူးလေတမင်းကျွေးရမှာဟုတ်ကဲ့ဆိုတော့ကျွန်တော်တို့ကလည်းမခွန်နိုင်ဘူးမခွန်နိုင်တော့သူတို့ချိတ်ဆက်လာလေကျွန်တော်ကအစီအစီစီစီလုပ်ကြည့်ပြီးတော့တော်တော်ကြီးစိတ်ချရတယ်ဆိုတော့လူမျိုးတော့ပဲခေါ်တော့နိုင်တယ်ဆိုတော့ channel တွေကတဖြည်းဖြည်းသူတို့ချင်းချင်းတင်းပြန်ပြောကြတာပေါ့ငါတို့ဘယ်ပြောင်းကိုချိတ်ဆက်တယ်ငါတို့မခေါ်ထုတ်ဘူးကျွန်တော်တို့ဘက်ကလည်းမခေါ်ထုတ်နိုင်ဘူးသူတို့ကြွေးထားနိုင်ဘူးကျွန်တော်တို့မှအများကြီးအစီအစဉ်မရှိဘူးအဲအဲ့ဒါနဲ့ပဲသူတို့တွေကပိတ်ဆို့ပြီးတော့နေကြတယ်လို့ကျွန်တော်ထင်တယ်ဟုတ်ကဲ့အခုအဲ့လိုပေါ့နော်ဒီလိုအခြေအနေတွေရှိတော့ဒီစိန်ခေါ်ချက်တွေကိုပေါ့နော်ဟိုဘလိုမျိုးများကင်တွယ်ဖြည့်ရှင်းဖို့လို့မလဲအခုဆိုရင်ပေါ့နော်ဒီလွတ်လာတဲ့နှစ်နှစ်လောက်အတွင်းမှာဆိုရင်ကောဒီပေါ့နော်ဟိုစစ်တပ်ထဲကနေပြီးတော့ဟိုဒီဗတ်ပြောင်းကျင်တဲ့ CDM ဟိုတက်မတော်သားဘလောက်လောက်ကိုအပြင်ကိုခေါ်ထုတ်နိုင်ခဲ့တဲ့အနေအထားရှိမလဲအဲ့ဒီထဲမှာရောဟိုအရာရှိပ
เนาะอจีซงอเส้นนี่บาริอ่ะบลาวๆที่ปาเกเลยอกูดีนาวป้ายซ้อๆอกูเปียวปะตะโลปอเนาะคักแค้นนี่แหละเฉยนี่ฤษีเดตรุก็เลยไม่จ้วยหน่ายอูอเปลี่ยนยောက်ลาได้คาမျိုးมาแล้วอคักแค้นนี่ชื่อได้คาจารอโหอเปลี่ยนยောက်ลาได้ตูเนี่ยอแท้แท้ของงารุอเส้นไม่เปียวสุดแล้วฉိတ်ဆက်မှုฤจาโหดีแทบပြီးတော့ปอเนาะชွေลาแม้ตูฤอเนเนี่ยแหละดายัดตันตัวราบาမျိုးฤษีเลยสุดแล้วคาမျိုးมาดีเฉยนี่บลูไก่ตวยဖြည့်ရှင်းမှုหลูเมลูอกูเทนเลยโอ้ซินซ่าเยลูอดิจาတော့ကျွန်တော်မပြည့်စုံနိုင်တယ်ဘာကြောင့်လဲဆိုတော့ randomly ဘောเนาะတော်ကြာနေစစ်တွေဘက်ကချိန်လာလို့ RAA ဘက်ကိုချိန်ပြီးလာတာတော်ကြာနေဒီ KIA ဘက်ချမ်းဒီချိန်လာလို့ KIA ဘက်ချမ်းတွေကလူတွေချိန်တာအဲ့လိုမျိုးပေါ့ရှမ်းမြောက်ပေါ့တစ်ခါလေးဝါဝါဒေတာဘက်ချမ်းကောအဲ့တစ်ခါလေးမန္တလေးတစ်ခါလေးတဝဲတွင်းလာအဲ့လိုမျိုး randomly ကျွန်တော်ချိန်ဆက်ပြရဆိုတော့ဘယ်သူကအောင်မြင်စွာကူးကြောင်းသွားတယ်ဘယ်သူကဖြင့်ရောက်ရှိတယ်ဆိုတော့ဆင်းရဲတိကျတော့ကျွန်တော်မရှိဘူးဒါဆိုတော့ဒီလိုမျိုးပဲပြောင်းသူများအရင်နဲ့ပတ်သက်ပြီးတော့စနစ်တကျတနင်္ဂနွေလုံးနဲ့ချီပြီးတော့စနစ်တကျလှုပ်ဆောင်နေတဲ့အဖွဲ့တွေရှိတော့ရှိတယ်ဒါပေမဲ့အားလုံးကတိကျချိတ်ဆက်ပြီးမလုပ်နိုင်ကြသေးဘူးဥပမာပြည်သူရင်ငွေတို့ဟိုပြည်သူပန်းနိုင်တို့တို့ရှိကြတယ်ဒါပေမဲ့ကျွန်တော်တို့တို့လုပ်နေတဲ့လူတွေနဲ့ပတ်သက်ပြီးတော့ထဲထဲဝင်တိကျကြပုံမှန်ပေါ့နော်အာဘယ်လိုကဘယ်လိုလောက်ဘယ်လိုချိတ်ဆက်ဘယ်လိုဆိုအများအားလို့လုပ်နေတာမရှိတော့ကျွန်တော်စီကိုချိတ်လာတယ်တို့ပြောပြလိုက်တယ်ရောက်သွားမရောက်သွားခေါ်တော့နဲ့မခေါ်တော့နဲ့ဆိုတခါလေးကြက်လိုက်ဆက်သွယ်မှုရမရနိုင်ဘူးတခါလေးတော့ခေါ်တဲ့သူကိုယ်တိုင်အများဖို့ခံရလို့တတ်ခံလိုက်ရတယ်ရှိတယ်။ဆိုတော့အဲ့လိုမျိုးတွေအများကြီးရှိတော့အတိအကျတော့မပြောနိုင်ဘူး။ဒါပေမဲ့ဒီ3-5လတော့တည်းမှာတော့ကျွန်တော်ရှိကိုဆက်သွယ်လာတော့ຢာကနန်းတော့မကောက်ဘူး။ဒါတော့ကျွန်တော်ပြောလို့ရတယ်။နေစားတစ်ခုရောက်သွားလာမျိုးတို့ဒီတော်လိုင်းတက်ပြီးဌာနချက်တစ်ခုကိုရောက်ရှိလာပြီး AC ပူပေါင်းဆောင်ရည်နေတာမျိုးတို့ဆိုပြီးတော့ပြန်ဆက်သွယ်လာတာတော့ကျွန်တော်30-40လောက်ပဲရှိတယ်ဗျ။30ကျော်လောက်တော့ရှိတယ်။အဲ့တော့ပြန်ဆက်သွယ်လာတယ်ပေါ့နော်ကျွန်တော်တို့ဘယ်ရောက်နေဘူးကိုကြီးကျေးဇူးတင်တယ်ကိုကြီးကဲထုတ်ပြလိုက်တာအဲ့တော့ရှိတယ်ကျွန်တော်နားမှာတော့တော်တော်စေကျွန်တော်နဲ့အတူရှိနေတာတော့ဆယ်ကနန်းကျော်ကျော်ပဲရှိတာပေါ့နော်ကျွန်တော်နားမှာရှိတယ်ကျွန်တော်ကိုယ်တိုင်ရွှေမွေးဆောင်ဆောက်ပြီးပြီးတာဆယ်ကနန်းကျော်ကျော်ရှိပါတယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့တစ်ခါကြတော့ပေါ့နော်စောစောအကိုပြောသလိုအပြင်ရောက်လာတဲ့သူတွေကလည်းအခက်ခဲတွေရှိနေတဲ့ခါကြတော့အထဲထဲမှာကြံ့နေခဲ့ပင်မဲ့ထွက်ချင်တဲ့လူတွေကလည်းဒါဟိုသူတို့ခြေလမ်းတွေရက်တန့်သွားတယ်ဆိုတော့အနေထားမျိုးရှိတော့ဒီအခြေအနေကိုရောဘယ်လိုဖြေရှင်းဖို့လိုမလဲကိုအဲ့ဒါတော့အဲ့ဒီ NUG အ MOD နဲ့ဒီပြောင်းရေးဆိုင်ရာသူတို့စီမံဆောင်ရွက်တဲ့ဝန်ကြီးဌာနတွေရှိရင်သူတို့ကိုယ်တိုင်ကြကြနာနာမြေပြင်မှာလုပ်နေတဲ့အစုအဖွဲ့တွေအားလုံးကိုချိတ်ဆက်ပြီးတော့အဲဘယ်လိုသွားမလဲဒီလိုရရှိစီမံကိန်းတွေနဲ့ဘလို့အားရကြအားနေကြရှိမလဲအခုဖြစ်ပေါ်နေတဲ့ကျွန်တော်တို့ကျွေးနိုင်မွေးနိုင်တဲ့စောစောနိုင်တဲ့အနေအထားဘာကြောင့်ယုံနေနေတာလဲဒီချိန်မှာနိုင်ငံတကာဘက်ကဒီ non leader state ဆိုပြီးကြီးညာထားတဲ့အချက်လေးတွေရှိနေတယ်။ဒီအရာတွေကိုဒီပြင်မှာကျွန်တော်တို့လုပ်နေတယ်လိုအပ်ချက်တွေလည်းရှိကျွန်တော်ကလူသက်တွေကယ်ဖို့လုပ်နေတာလေလူသက်တွေကယ်ဖို့လုပ်နေတယ်ဆိုတော့လူသက်ချင်းကိုအားမပေးဘူးငါတို့ကူညီမယ်ဆိုတဲ့နိုင်ငံတကာအဖွဲ့အစည်းအနေနဲ့ကျွန်တော်တို့လူသက်ကိုကယ်ဖို့တကယ်လုပ်နေတဲ့လူတွေရဲ့လုံဆောင်ချက်ကိုအစိုးရပိုင်းဆိုင်ရာပေါင်းကူးပြီးတော့ချိန်ဆက်ပြီးမှရမယ်ကျွန်တော်တို့မြေပြင်မှာသွားလာပြီးအသက်ရှင်လုပ်နေကြတာဆိုတော့အမေရိကန်ဆိုရတယ်လည်းလမ်းမမီဘူးနိုင်ငံတကာ NGO ဆိုရတယ်ကျွန်တော်တို့မသိဘူးကျွန်တော်တို့ရတာတော့မြေပြင်မှာလုပ်နေတာပဲရှိတယ်အဲ့တော့ထိပ်ပိုင်းကနေပြီးတော့လက်တန်ရှည်ရှည်လုပ်နိုင်နေဆိုတဲ့အဖွဲ့အစည်းတွေကမြေပြင်မှာတကယ်လုပ်နေတဲ့အဖွဲ့တွေကိုသူတို့ဘာလိုအပ်လဲတကယ်ဘောအလုပ်လုပ်နေလားသူတို့ကယ်ဆယ်ကူညီခြင်းနဲ့သူတို့ရဲ့ဆက်သွယ်ပြီးတော့ဆက်သွယ်ခြင်းဒီစိတ်သက်ပိုင်းဆိုင်ရာစစ်စင်ရေးနဲ့သူတို့ယုံကြည်စွာနဲ့ပူးပေါင်းပူးပြောင်းအမှန်တရားပဲရောက်ရှိလာတဲ့အစွမ်းစားတွေပုံမူဒီတက်တွဲမှာဘယ်လောက်ထိတည့်အောင်မှုရှိသလဲဒီချက်တရ research လုပ်ပြီးတော့ကျွန်တော်တို့ကူညီပေးနိုင်မယ်ဆိုရင်တော့ကျွန်တော်တို့များများကြီးသွားနိုင်တယ်။အခုကကိုသူကိုရနိုင်တော့လို့တော့ဆိုတော့ကိုဆွမ်းတော့လောက်ပဲလုပ်နိုင်တယ်။အများကြီးကျေပြတ်မဖြစ်လာနိုင်ဘူး။ကျွန်တော်တငငချင်းတယောက်လဲ तू ကစစ်တပ်ကပေါ့နော်။ तू ကတော့ဘသူ့မှာမချိတ်ဆက်ပဲနဲ့ तू ကကိုယ့်အသားကိုထွက်လာပြီးတော့ तू ကအခုတော့ time မှာကြုံရကြပန်းအလုပ်လုပ်နေတာပေါ့နော်။အဲ့မှာ तू ကအမြင်ကြီးတယ်။ထွက်လာတယ်။ဒါပေမဲ့သူတို့အထောက်ကူလဲတခုမှမရဘူးပေါ့နော်။အခုတော့ဖြစ်တယ်လို့ပဲနေရတယ်။ဟိုပြီးတော့တတိယနိုင်ငံသွားဖို့ဘာညာဆိုတာလဲသူတို့ဘသူ့ကိုဟိုချိတ်ဆက်ရမှန်းမသိဘူးဆိုတာမျိုးတွေလဲအဲ့လိုမျိုးပြောတဲ့ခါကြောက်လေ။ဘိုးကြီးနေမျိုးစင်ဒီဘိုးကြီးဟောင်းနေမျိုးစင်ဒီ interview ကနေပေါ့နော်အဲကျွန်တော်တငငချင်းလူမျိုးတွေပေါ့နော်ဒီစစ်တပ်ကထွက်လာပြီးနိုင်ငံတနိုင်ငံမှာပိတ်မိနေတဲ့လူတွေရောအကိုဘလို့အကြံပေးခြင်းလဲဘာ message ပေးခြင်းလဲခင်ဗျအဲ့တော့နေဆက်သွားပြီးတော့ဒီနိုင်ငံသားကိုအားကိုးပြီးသွားနေတဲ့စစ်ရာစီဟောင်းတွေကိုတော့ကျွန်တော်တော့ပြောချင်တာကတော့ခုချိန်က1988နဲ့မတူတော့တဲ့ကာလဖြစ်တယ်ကြောင်းလဲသွားပြီဒီချိန်မှာဒါတတိယနိုင်ငံကြီးရဲ့ငါတို့ခေါ်ပြီးအစ်စီမြန်ချလိုက်မယ်ဆိုတော့မြန်မာနဲ့တွားရင်တော့မှားလိုက်မယ်သူတို့တတိယကမ္ဘာစစ်ကိုတာဆူနေတဲ့ကာလမှာအဲဗေတတိယနိုင်ငံမှာဒီစစ်လက်နက်ကင်ခဲ့တဲ့ဆိုရဲဝင်းဝိုင်းတွေကိုသူတို့နိုင်ငံကိုခေါ်သွင်းဖို့ကြိုးစားနိုင်မှာမဟုတ်ဘူးပေါ့နော်အဲ့တော့ကျွန်တော်တို့နေအဲဒီတွင်မှာပဲပြန်ဝင်လာပြီးအလုပ်လုပ်ပါလုတ်ချင်စိတ်တကယ်ရှိတဲ့စစ်သားဟောင်းပြောက်အတွက်တော်လိုင်းရင်းနယ်ပယ်မှာလုတ်ရမယ့်တာဝန်တွေအများကြီးရှိနေတယ်ဆိုတော့ကျွန်တော်အသက်ပြပေးနေပါတယ်လို့သူတို့ပြောချင်ပါတယ်
โอเคอ่ะหลบบ่เนาะสิตัดเตยอ่ะถั่วเตยอาการမျိုးมาโหสนซากันเนี่ยก็กูเนี่ยเตียวเนี่ยเตียวตู่จ้ามาหมอบ่เนาะอะกูเปลี่ยนจ้าได้แท้มาโหไส้ဝင်ซาบ่ก้าวเนี่ยบ่เนาะแม่ๆยะๆดีตัดแท้อ่ะนี่ถั่วปีลาได้เตียวๆเยโหอฉิอินิเล้ดิบ่เนาะอตุ้ยอจုံเล้ดิแลโหญาติพวกเปลี่ยนจ้าจั่นน่ะกูเกเกเดียวเนาะอะยาจิสิเดชูสุยเนาะโหล้ํามาดิอะซะเปี่ยวตัวละสิเดเปียวันเนี่ยเสียกองอ่ะบ่เนาะดาหมี่
ောက်ရှိတယ်ဗျသူဆိုရင်အဲကျွန်တော်နဲ့အတူချိတ်ဆက်ပြီးတော့ underground ပေါ့နော်ဒီသူရှိနေတဲ့စခန်းကိုပြန်ပြီးတော့ဖောက်ခွဲမှုတွေပြူကြီးပေးခဲ့တယ်အဲဒီလူသူရှိတဲ့သွားပြီးတယ်သွားပေးတယ်ပေါ့နော်သူစခန်းကိုသူခွဲမှကျွန်တော်တို့ထွက်လာပြီးပါအဲ့လောက်ထိသူကကျွန်တော်နဲ့ပူပေါင်းဆောင်ရတာပေါ့ဟိုလုတ်ပြီးပြီလုတ်တဲ့ချိန်မှာ तू မပြည့်ရပါဘောနော်ကျွန်တော်တည်သွားပြီးပစ္စည်းကတန်တရားရှိတယ်ဆိုသူတို့ချင်းချင်းပြန်စစ်တော့ပေါ်သွားပေါ်သွားတဲ့အချိန်မှာ तू ကပစ္စည်းကထားထားပြီး तू ကအလူယုံမထွက်လာထွက်လာပြီးတော့ဒီကားကြီးကရောက်တဲ့အချိန်ကျမှကျွန်တော်တို့ကသူကားကြီးကရောက်ပြီးဆိုပြီးတော့ तू ကတတိလုတ်ပြီးတော့ तू original phone နဲ့ तू ကဆက်သွယ်ပြီးနေတယ်အမအဲတစ်ချက်ဒီလုတ်သွားတာဘောနော် तू original phone နဲ့ကားကြီးကရောက်ပြီးဆိုပြီးတော့ဆက်တယ်ကျွန်တော်လည်း तू ခေါ်ထုတ်ဖို့စီစဉ်နေမှာဒီ phone number ကမပြောင်းဘူးဖုန်းပြောင်းဆက်ဖို့ပြောရချင်း तू မပြောအချိန်မှာချက်ချင်း तू ပါသွားပြီးအခုအဲ14နှစ်လောက်ချခံထားရတဲ့စသားတွေရှိတယ်ပေါ့နော်အဒါမျိုးတွေလည်းကျွန်တော်တို့ဟိုအများကြီးကျွန်တော်အတွေ့အကြုံတွေရှိတယ်ပေါ့ဟုတ်ကဲ့ပါစစ်စေးမှာ तू တော်တော်ခံရမှာပေါ့ကိုဘာသံတွေကြားတယ်လဲ तू တော်တော်မျိုးသမီးအကောင့်တိုင်းရောရှိရဲ့လားအဲ तू မျိုးသမီးနဲ့ကျွန်တော်တို့ပြန်ဆက်သွယ်ရတယ်ဖန်ခံသွားပြီးတော့6 5လလောက်ကျွန်တော်တို့ဆက်သွယ်ပြတ်သွားတာပေါ့နော်ကျွန်တော်ကတိတော့တိလိုက်တယ်ဘာလို့ဆိုတော့तू နဲ့ချိတ်ပြီးတဲ့ underground ခွဲကကျွန်တော်ပြောတယ်ဆရာကြီးဆရာချိတ်ပြီးတဲ့တယောက်ကိုကျွန်တော်တို့ခေါ်ထုတ်ပြီးပြီကားကြီးဒီကျွန်တော်သွားကြူကာနီးမှာဝင်ဆွဲသွားတယ်ကွာချက်ချင်းကားနဲ့တင်းတင်းလာပြီးတော့ဆွဲသွားသူကဖုံးဆက်လိုက်တယ်ရလူပဲသွားခေါ်ချင်းမဟုတ်ကောင်းလဲမှုယူပြီးတော့ချက်ချင်းကားပိတ်ပြီးတော့သူစီးလာတဲ့ကားကိုသူကတခါတည်းကားဒီတက္ကစီနဲ့ငါပြီးဆက်လာတဲ့အချိန်မှာကွာဒီကားဒီနံပါတ်ပေါ်မှာပါသွားတယ်ဆိုပြီးတော့ချက်ချင်းသူကအဲကားကိုပိတ်ဖမ်းတာဒီလမ်းဘက်မှာဖမ်းတာကျွန်တော်တို့ခွဲတယ်သွားအကျူပြောတော့သူကချက်ချင်းလမ်းတင်းပို့တယ်ဆရာလူတော့ပါသွားပြီအဲ့နဲ့ကျွန်တော်ငါးလောက်တော့ဆက်တယ်ပြတ်သွားတော့ပြတ်သွားတော့သူ့မျိုးသမီးကအခု9လလောက်ကြာမှပြန်ဆက်သွယ်လာအခုရုံထုတ်တယ်အချိန်ချင်းပြီးပြီးတော့အခုထောင်နှစ်ရှည်ချလိုက်တယ်ပေါ့နော်အဲကျန်းကျန်းမာမာတော့ရှိနေတယ်လို့ယူဆရတယ်ပေါ့နော်စာလေးပါညာတစ်ခါလေးတားစီစာရေးခွင့်ရတယ်ဆိုလို့ပြောတယ်တတ်တော့တတ်မပြစ်သေးဘူးလို့ကျွန်တော်တို့ကြားရပါတယ်ဟုတ်ကဲ့ကိုကြားစိတ်မကောင်းကြပါပဲကိုဟုတ်တော့သိတာပေါ့မတက်ပြစ်သိလို့အခုဆော့ဆော့ကအခုထောက်ပြရတဲ့ထင်ပါလေဒီ NUG အနေနဲ့ပေါ့နော်ဒါဘတ်ပြောင်းလာတဲ့ဒီစစ်တပ်ကနေပြောင်းလာတဲ့လူတွေဒီဘက်မှာတော်လိုင်းမှာပါဝင်လာတဲ့အတွက်တော်လိုင်းရင်းအတွက်ဘလောက်ထောက်ကူပြုတယ်ဆိုတာမျိုးဒါအာဒီ research တွေတိတ်ချလုပ်တင်နေဆိုပြီးတော့အခုပြောတဲ့အခါကျတော့လေအခုကလည်း3နှစ်ကျော်လေကြာလာပြီးပြီးတော့နေမြေတွေလည်းဟိုတချို့နေရာတွေလည်းဒါတိုင်းသားလက်နက်ကိုင်တွေဘက်ကနေထိန်းချုပ်ထားတယ်ဆိုပြီးတော့ပြောတော့ဒီဘတ်ပြောင်းလာတဲ့ဟာအသိနောက်ကြမနေဘူးလားအခုချိန်မှာပတ်ပြောင်းလာမယ်ဆိုလို့ရှင်ဟောအကျိုးရှိသေးလားဟိုနောက်ကျမနေဘူးလားကိုကျွန်တော်တော့ကျွန်တော်ရှိဘူးချိတ်လာတဲ့တချို့တစ်ခွက်တွေအကဲဆန်းမင်းမြန်လာတဲ့တချို့တစ်ခွက်တွေပြောလိုက်တယ်အရာရှိတွေပေါ့နော်မင်းတို့တယောက်တည်းဆိုရင်တော့ငါတို့မကြိုဆိုနိုင်တော့ဘူးလို့အေးတက်ခွဲလိုက်တက်ဆူလိုက်တက်ရင်လိုက်ဆိုရင်တော့စဉ်းစားမယ်လို့ကျွန်တော်အဲ့လိုပြောကျွန်တော်တို့ဘက်ကလည်းတန်ဖိုးတော့နည်းနည်းမြင်မှရမယ်တယောက်ချင်းချင်းတော့ခေါ်နိုင်တော့ဘူးလိုင်းနဲ့တက်ရင်လိုက်လားတက်ရင်လိုက်လက်နဲ့ကြည့်ရောအကုန်လာခဲ့ကျွန်တော်အကုန်ကြိုပေးမယ်ကျွန်တော်အဲ့လိုတော့သူပြန်ကြားထားတာရှိတယ်เออสรเนาะดาดาเฉ็ดป่ะเนาะตะกั่วดีจนจ้าติยะตะหลอกอะกูดีช้ําเหมี่ยวเผ็ดก็ซีเออออมเหมมุดิเตียนเผ็ดก็จิ๊ดๆเล็กๆตู่ๆวะวะเนี่ยจิ๊ดๆๆပြီးတော့ออมเหมနေတဲ့ซีเออออมเหมมุดิดีออมเหมมุดิရဲ့ဇင်းမြစ်တွေကိုကျွန်တော်ရတဲ့ตะหลอกပေါ့เนาะဆက်တွေ့ရှိတဲ့မြောက်လုံးเนี่ยကျွန်တော်စုစမ်းကြည့်ရဲ့အချိန်မှာသူတို့တွေอ่ะဒီဘယ်ပြောင်းလာတဲ့အရာရှိတွေဒီစစ်ပညာတွေဒီပေါ့စစ်ပညာကျွမ်းကျင်သူစစ်ပီတွေပေါ်မှာတော်တော်ကြီးကိုတံမိုးထားပြီးတော့နက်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 နည်းနည်းအကျိုးရှိအောင်စီမံချက်ချပြီးတော့အသုံးချနိုင်ခဲ့တယ်လို့ကျွန်တော်အဲခံမှန်းတွေ့ရှိရတယ်။ဖန်စီရမိတဲ့လူကောင်းကောင်းစစ်ကြောတယ်။သူတို့ပါလာတဲ့အချက်လက်တွေတည်းကနေပြီးအကောင်းဆုံးပြန်သုံးချတယ်။သူတို့တက်မြောက်လာတဲ့ပညာတွေဥမာလက်နက်ကြီးပြင်တတ်တယ်လူလက်နက်ကြီးပြစ်တတ်တယ်အမြောက်ပြစ်တတ်တယ်လူသင်္ကန်းမောင်းတတ်တယ်လူသူတို့ပညာတွေအကုန်လုံးကွာယူစင့်ယူတယ်ဒီလက်နက်ကိုပြန်မြင်ပါပြီးချက်ချင်းတွတ်တက်ပွဲအသုံးပြုနိုင်ပြီးပြန်သုံးချတယ်။ပြီးသူတို့ရဲ့အားနည်းချက်တွေစစ်နီလန်းနဲ့စစ်တင်နေကပြောနီလန်းနေတယ်သူတို့ရဲ့အားနည်းချက်ကိုကိုကအားသာချက်ပြီးဘယ်လိုထုတ်ဖော်မလဲဆိုတော့ချက်ချင်းချိန်နဲ့တပြင်းကြီးအေးဘယ်ပြောင်းစစ်တီအရာရှိတဲ့အကြံဉာဏ်အပေါင်းတို့တို့ကြောက်သူတို့စကားကိုပြန်လိုက်တာဖြစ်အဲအဲ့လိုရှိတယ်အဲဒါကြောင့်မို့သူတို့မချမ်းအောင်အောင်မြင်တယ်လို့ကျွန်တော်ယူဆတယ်ကျွန်တော်တို့အခုဒီဘက်ချမ်းမှာလည်းအဲ့လိုလှုပ်လာနိုင်လိမ့်မယ်လို့ကျွန်တော်တို့မျှော်လင့်ထားဆဲဖြစ်ပါတယ်ဟုတ်ကဲ့ဟိုတဟဆာတာရှိရှိရောသူတို့နေနိုင်ရဲ့လားဒီဘတ်ပြောင်းစစ်တပ်ဘက်ကနေပြောင်းလာတဲ့လူတွေနဲ့ဒီတော်လန်ရေးဘတ်တော်သားတွေနဲ့ပေါ့နော်သူတို့ကစစ်တပ်ထဲမှာနေလားစစ်တပ်ဆိုတာဆွမ်းနမဝင်မှာပြောသလိုပဲအစကနေကကိုရီးယားအာများစွာမုန်းနေတဲ့အရာဆိုတော့လေသူတို့အချင်းချင်းညမှာတဟဆာတာဖြစ်ပြောနေနိုင်ရဲ့လား
เออโหดีป่ะยอกซ่าตะเย่หลอกก็တော့ตรุช็อกขึ้นเนี่ยป่ะเนาะช็อกขึ้นတော့ประมาณซ้องอ่ะตรุเยวินวันเนี่ยนี่ลุ่มหย่องยุ้งถั่วลาแกอ่ะเซมมายิงคงตုံลุซอเนี่ยตรุဖြတ်ตั้งเนี่ยอ่ะมีดาซุไล่ลาอ่ะโหตะชั่วตัวยิงโกบายคลีป่ะป่ะยอกซ่าตะเย่หลอกก็တော့ตรุช็อกขึ้นอะหลูร้านกูติชาไม่จีเยอูตรุกูตรุแลอะแซ่บมาရှင်มามะล่ะขอโทษได้เจนเอาอ๋อตรุกูตะเกเป้อะแซ่บရှင်ไปบ่มาสุดแล้วตันเนี่ยเนี่ยยอกซ่าตะเย่ก็တော့ตรุรอเล่ปูไปเนี่ยအဲ့မဲ့ကျွန်တော်ဘက်ကဘာမှထူးခြားမှုမရှိတဲ့ပုံရယ်ကိုမိသားစုဝင်တယောက်ကိုညီကိုတယောက်ကိုကြိုးသလိုမျိုးအေးအေးဆေးဆေးပဲစကြောလည်းမရှိဘူးချုံနော်လည်းမရှိဘူးဘာမှမရှိဘဲထားတော့နောက်ရက်မှာပဲသူတို့ကသူတို့ကသူငင်းဆိုပြီးတော့တပြင်းချသွားပြီးသူတို့တကယ်လွတ်လပ်ပြီဆိုတဲ့ခံစားချက်နဲ့ချက်ချင်းပြုံးလာနောက်နေ့သုံးရက်လောက်ကျတော့ကျွန်တော်လုံနေတဲ့အလုပ်တွေပေါ့ဥပမာ68ချောင်းစကန်းကြီးကျွန်တော်သူတို့ခေါ်သွားပြတယ်နောက်နေ့သုံးရက်မှာဒါဘုံမီခင်ဗျာမင်းလိုက်ခဲ့ကျွန်တော်တည်းအများကြီးမြင်ကြလာမင်းလိုက်ခဲ့လာငါတို့6ချောင်းပြည်သူတွေဘာကြောင့်စစ်ကိုရှောင်းနေဘလူးရှောင်းနေရဘလူးဘွားရှိနေဘာကြည့်သူခေါ်ပါတယ်အကြောင်းစကားလူတွေပြည်သူတွေရဲ့တိုင်းသားတွေရဲ့အင်မတန်ချို့တဲ့စင်ရဆန်လေးကိုလာဝဲတဲ့ဒီမှာတစ်တစ်လေးလေးလေးယူပြီးတော့ဆန်အောင်စားဖို့ပြင်နေရပြောပြဒါမင်းတို့စစ်တပ်ကြောင့်ရှောင်းနေရတဲ့စစ်ပြည်အရသာတို့နိုင်ငံသားတွေဘွားသူတို့ရှင်းပြပြောပြတော့သူတို့သူကလာခဲ့တဲ့သူတကယ် high ranking လာခဲ့တယ်လေအစီအကိုစားရသားမျိုးကြီးတဲ့အထက်ကလာခဲ့တဲ့လူတယောက်တောက်ချီမှာဒီလိုချီနေနဲ့တောက်ရည်တန်းဆိုတာလည်းမရှိဘူးတော့ကောင်းကောင်းငယ်ဟိတ်နိုင်တယ်တော့မချီဘူးအဲ့လိုဖြစ်တဲ့အချိန်မှာသူတော်တော်လေးကိုသူတို့ဟိုဟာဖြစ်သွားတာပေါ့နော်သူကိုချင်းစာသွားတယ်ကျွန်တော်တို့လည်းဒီအာနာသိမ့်ပြီးတော့ကိုရဲ့ဒီဟိုမရောက်ခင်ကျွန်တော်ဆိုရင်လည်းဒါဟိုနေဆက်တနေရာမှာတော်ရဲမှာပေါ့နော်ရက်80လောက်နေခဲ့ရတယ်အဲ့နေရာမှာဆိုလည်းဒါတက်ကတော့မဟုတ်ဘူးရဲစခန်းကဒုစခန်းမူလားမသိသူပါတယ်ကျွန်တော်တို့နဲ့သူတို့ကြားထဲမှာလည်းအဲ့လိုပဲဟိုဘယ်လိုပြောမလဲယုံကြည်မှုမရှိဘူးသူကရဲဆိုတာကိုသိနေတဲ့အခါမျိုးမှာကျွန်တော်တို့ရဲစီတယ်ဟိုကျွန်တော်တို့ကလည်းကိုယ်ကြောင်မပြောဘူးပေါ့နော်အဲ့လိုခက်စိမ့်စိမ့်ပဲယုံဒါတက်ကတော့မဟုတ်ဘူးရဲဆိုတာတော့မှအဲ့လိုမျိုးဟိုစိတ်မချကြဘူးတယောက်နဲ့တယောက်တကယ်တမ်းကျတော့စိတ်ရင်းနဲ့ဆက်ဆံမယ်ဆိုရင်နောက်ပိုင်းကျတော့ तू อ่ะပဲကျွန်တော်တို့ तू อ่ะလဲကြိုးပမ်းတာပေါ့เนาะဒီကလေးတွေကို तू ယုံကြည်မှုပြကျင်တဲ့အခါကျတော့ချက်ပြုတ်ကျွေးမွေးတယ် तू อ่ะအဲ့လိုမျိုးပေါ့เนาะယင်းနီအောင် तू ဘက်ကပဲ तू อ่ะလဲဟိုအောက်ကနေပြီးတော့ပဲဆက်ဆံတာပေါ့เนาะလူကြီးဆိုပေမဲ့အဲ့လိုခါကျတဲ့အခါကျတော့နောက်ပိုင်းဟိုကျွန်တော်တို့နဲ့သူတို့နဲ့အရန်သူနဲ့အရန်ယင်းနီဝါပြီးတော့ကျွန်တော်တို့ဒီဘက်ကိုထွက်လာသူတို့ကတော့ကြံခဲ့တာပေါ့เนาะကြံခဲ့တာတော့မှအဲ့လိုမျိုးဘယ်လိုပြောရမလဲဩဒီဟိုဒီလိုတက်သေးပဲဖြစ်ဖြစ်ရဲရဲပဲဖြစ်ဖြစ်အချိန်နေကြောင်းရောက်သွားတဲ့သူတွေထဲမှာလည်းတကယ်လူကောင်းတွေရှိတယ်ဆိုတဲ့ဟာမျိုးပေါ့เนาะအဲ့လိုလဲခံစားရပါတယ်အခုဟိုတက်ကထွက်တဲ့သူတယောက်ပေါ့เนาะအပြင်ကိုရောက်တဲ့ဘဝမှာရောအဲ့လိုမျိုးပေါ့เนาะအခုစိန်ခေါ်ချက်တွေရှိမှာပဲအခုဟိုစစ်တပ်ကိုမုံတဲ့ပြည်သူတွေကြားပေါ့เนาะဒီဟိုစစ်တပ်ကထွက်လာတဲ့သူတယောက်ရဲ့စိန်ခေါ်ချက်ဆိုရင်ဘာတွေများဖြစ်မလဲအခုဆိုရင်လဲဒါဟိုဒီလိုအချိန်နေကြားမဟုတ်ခင်ပေါ့เนาะအရင်ကလေးကထွက်ခဲ့တဲ့သူတယောက်ပေါ့ဒါပေမဲ့အပြင်ရောက်လာတဲ့အခါမျိုးမှာဒီတက်ကထွက်လာတဲ့လူတယောက်ရဲ့စိန်ခေါ်ချက်ဆိုရင်ဘာများအဓိကဘာများဖြစ်နိုင်လဲကိုရှိတော့ဗောဗျာကျွန်တော်ဆိုရင်2005မှာကျွန်တော်ကထွက်လာတယ်နော်2005မှာထွက်လာတယ်2006ခုကကျွန်တော်စင်ကာပူမှာလုပ်တယ်2000ခုရှိသွားအောင်မှာကျွန်တော်ကပြန်ဝင်သွားပြီးတော့အန်ဒါဂရောင်းပေါ့ညောင်လှူရှားမှုတွေကျွန်တော်ဆက်လုပ်တယ်2000ခုမှာဗောနော်2008-09မှာတောက်လျှောက်ကျွန်တော်ညောင်ဒီမှာလုပ်တယ်ဖွဲ့စည်းပုံပြင်ဆင်ဒီပိုင်းကျွန်တော်လုပ်တယ်ဗောအရှင်ဖွဲ့စည်းပုံလက်မခံရေးဗောနော် sorry အဲ့တော့ကတော့ရှင်းဖွဲ့စည်းပုံကပြင်ဆင်အောင်လုပ်တော့2010နောက်ပိုင်းမှာじゃကျွန်တော်ပါတီ NLD ပါတီမှာကျွန်တော်ကပွားဝင်တယ်2010စက်တင်ဘာကဝင်တော့ဗာအဲ့ဒီမှာစပြီးတော့စစ်တပ်ကထွက်တဲ့စစ်သားတယောက်ကြီးရဲ့အနေနဲ့အဲ့ဒီနိုင်ငံရေးလောကနိုင်ငံရေးတက်လှုပ်ရှားသူတွေရဲ့နိုင်ငံပါတီဝင်တွေရဲ့တုံ့ပြန်မှုပေါင်းသစ်ဆက်ဆံမှုကျွန်တော်ခံခဲ့ရတာပေါ့ NLD ပါတီမှာကျွန်တော်သွားတယ်သွားတဲ့အချိန်မှာတချို့ကတော့တကယ်ကိုပဲရိုးရိုးရှင်းရှင်းနဲ့ကျွန်တော်ရဲ့ပါဝင်ပူပေါင်းဆောင်ရွက်မှုကိုနည်းနည်းတွေ့လက်ခံကြပြီမြတ်ချိုးကတော့အများစုကတော့ပေါ့နော်ဆရာဒီကောင်စစ်တွေစစ်ပုံစံမပြောက်သေးဘယ်ပြောက်မလဲကျွန်တော်တို့ကလမ်းလျှောက်ပုံအားစားကျွန်တော်တို့ခြေထောက်မှာအသမာအထက်လိုက်ရှိသေးတယ်ဆိုတော့ကြည့်လိုက်တဲ့အခါကျွန်တော်စစ်တက်ကဆိုသိတယ်လေပြီးတော့ဒီကောင်ကစစ်တက်ထွက်ခစ်လိုက်မယ်ငါတို့ရှိလာပြီးတော့စစ်တောက်လိုင်းလာလို့တာဖြစ်လိမ့်မယ်ဆိုပြီးတော့ကျွန်တော်တို့တန်တရားနဲ့ဆက်ဆံကြတဲ့လူတွေအများကြီးတွေ့ရတယ်ပေါ့နော်ဒါပါဝင်ကျင်မှာပေါ့ဒါနိုင်ငံရေးအဝင်ဝိုင်းလေဗယ်မှာပေါ့တွေ့ရတယ်တော့အဲ့ကျင်မှာတော့ကျွန်တော်တို့စိတ်ထဲမှာတော့ဝန်းနေတယ်ပေါ့နော်ဘွားတကယ်ကိုပဲစစ်တပ်ကဒီမကောင်းတဲ့အယူဝါဒတွေကျင့်သုံးနေတာကိုကိုတွေ့လာခဲ့ပြီမို့လို့ကောင်းတဲ့ကျင့်စဉ်ကိုကျင့်ကြံခြင်းလို့ဒီဘက်အရက်ဘက်ကိုလွတ်လောလွတ်မြောက်ရအောင်ထွက်လာတယ်ပါနိုင်ငံရေးပါတီဆက်မှာဝင်ပူးပေါင်းခဲ့တယ်ဒါပေမဲ့တချို့ဟိုကမတင်ငါနဲ့ကြည့်တော့ကျွန်တော်တို့စိတ်မကောင်းဖြစ်ရတာရှိပါတယ်ထို့နည်းဆိုအခုဒေါ်လာကြီးနဲ့ပဲမှာလည်းပဲကျွန်တော်ဆိုရင်ဒါတက်ကြောလူရှားသူဖြစ်ပါဝင်လာတာ2000ကျော်ပြောင်းဝင်လာတာတွေ့ကြည့်တက်တန်းဆိုရင်မနည်းတော့ဘူးနော်2000ကလေးကတက်တန်းမနေတော့ပေါ်တင်နေုံလဲကျွန်တော်လှုပ်လာခဲ့တာတောက်လျှောက်ပဲ2005အနေနဲ့2000ထွက်လိုက်
เออตอนนี้เลยวินไลน์ด้วยเลยนะท้องงาดีกว่านะท้องกวนจ้ามาเลย RFP ออ DPP มาอ๋อจนว่ามาอภัสสินจนว่าเปียวนี่ไอ้กระเดียจนว่านี่จนว่ายุ่งจริงไอ้กระเดียปีรองสุตัดภเวซีมายามเป้ Passive Jump ให้ชิดตัดโกลงว่าเปลี่ยนเส้นมายามเลยสุดไอ้ไทซวยละหมู่วาระอะกูได้จนว่าไม่เปียว20นี่วาเลยจนว่าไม่เปียวดีได้ตัวเนี่ยนะครับถ้าเรามาอกูโดดอลลาร์นี่เนี่ยไปยောက်ละเรามา20รอบลงละจนว่ากูเรามาไม่ยุ่งจริงเลยสิဟုတ်ကဲ့လက်ခံမှုခက်ခဲတာပေါ့နော်အဲ့ဒါအခြေအနေရကြတော့လေအကိုရဲ့တလားဟိုဒီမြန်မာစစ်တပ်ကပြည်သူတွေအပေါ်တိုင်းရင်းသားတွေအပေါ်ဘလောက်ဖိနှိပ်ခဲ့လဲလူတွေရဲ့သူတို့အပေါ်မှာယုံကြည်မှုစိတ်တဘောထားဟိုပေါ့နော်စိတ်ပြတ်မှုတွေကလေဒါဒီအတိုင်းအဆောက်မြင်ရတာပေါ့နော်အဲ့အကျိုးတက်ရောက်မှုတွေကဒီတက်ကထွက်လာတဲ့သူတွေမှာအများကြီးတက်ရောက်ဟုတ်ကဲ့ဟုတ်ကဲ့အကွာ2000ခွန်လို့ပြောလို့ကျွန်တော်အချိန်နေသွားပြီးတော့ပြန်စဉ်းစားမိတယ်အော်ငါတို့ငငယ်လေးကနေပူရောင်းနေမျိုးစဉ်းစားပြီးမင်းမေးလာရတာအခုအသက်တွေတော်တော်ကြီးသွားတာမင်းနေရသေးပဲဆိုပြီးတော့ Okay go အခု now တက်ခုလေးအခု set up ပဲကြီးကြီးဒီတော်လိုင်းရင်အင်အားစုတွေပတ်ပဲကြီးကြီးပေါ့နော်ဟိုတိတ်ပြီးတော့ကိုယ့်ဘက်ကဘလောက်ဒီတဲ့ဆိုတာမျိုးတိုက်ပြီးတော့မပြောကြဘူးပေါ့เนาะမပြောဘူးဆိုတာဒါ setup ကတော့ setup ကတော့ကျွန်တော်တို့လုံးဝတစ်ခါမှလည်းဖုန်းဆက်မိလဲဖြည့်လေးမရှိဘူးဒါစိုက်တက်ကြမှာဆိုလို့ဆိုတဲ့ဟာမျိုးနဲ့အရေးတက်တွေကို short ထုတ်တာတော့မပြောတာတော့ပေါ့တော်လည်းရင်းအောင်စုပြပါလဲဒါဟိုလူတွေပေးမသိကျွန်တော်အဲ့တော့အကိုတယောက်တည်းအမြင်အရာကြားနေရတာတွေအရာဆိုလို့ရှင်ဩဘလို့ချင်းနေတွေရှိနေလဲဒီနှစ်ဖက်ထိခိုက်သိမ်းဆုံးမှုတွေပေါ့အဲရှိတယ်ဗျရှိတယ်ရှိတယ်ဆိုနှစ်ဖက်ထိခိုက်ကြဆုံးမှုအများကြီးရှိတယ်ဗျကျွန်တော်တော့အစ်မြေမြေမှာဒီပြစ်ကိုပြည့်နေအလောင်းဆဲပါဆဲအဆင့်ထိတော့ကျွန်တော်မျက်မြင်တော့မရှိဘူးပေါ့နော်ဒါပေမဲ့တကယ်ရှည်တန်းမှာတိုက်ပွဲဝင်ခဲ့တဲ့ရေဘော်ဒီဒီရဲ့ပြန်ပြောပြချက်တွေကျွန်တော်ကိုယ်တိုင်ကထောက်ဖို့ကူညီပေးကျွန်တော်ကိုယ်တိုင်ကတောင်းဝင်ရံပေးနေတယ်ဒီဘက်ကဒေါ်လိုင်းတပ်ဖွဲ့တွေရဲ့ဒီရှည်တန်းကြီးရောပြန်ဝင်လာတဲ့အချိန်ကျွန်တော်နောက်ရောက်လာတဲ့အချိန်သူတို့တွေကိုတောင်းပြုကူညီတဲ့အချိန်မှာကြားသိမြင်တွေ့ရတဲ့အခြေအနေတွေရတော့နှစ်ဖက်ထိခိုက်ကြဆုံးမှုကတော်တော်များများရှိပါတယ်ပိုများနိုင်တာကတော့အဒီစစ်တပ်ပေါ့နော်မင်းအောင်လိုက်စစ်တပ်ကပုံများနိုင်ပါတယ်။ဘာလို့ဆိုတော့သူတို့ဘက်မှာကအတင်းဖိနှိပ်အုပ်ချုပ်ပြီးတော့အတင်းအဲဒီခန်းစစ်ဆင်ခိုင်းတာပေါ့နော်ခန်းစစ်ပေတွေပေါ့ကျွန်တော်တို့ကတိုင်းသားဆိုတာနေမြေကျွမ်းကျင်တဲ့သူတွေဖြစ်တယ်။သူ့နေမြေမှာလာပြီးတော့အတင်းအသက်ဆွေးပြီးတော့အခုမှချက်ချင်းကြောင်းစင်းချက်ချင်းပို့ချက်ချင်းလာပြီးတော့ခန်းစစ်တေကဒီဘက်တိုင်းသားဆိုတာနေမြေကျွမ်းတယ်ဘယ်တော့ဘယ်ရှုဘယ်ကဒီဘလို့တော့မရောက်သူပြီးသားဆိုတော့အချိန်မျိုးစနိုက်ပါနဲ့ထောက်ပြလို့ရအချိန်မျိုးသွားဖြက်လန်းနေစောက်ဝင်စောက်တက်လေရဆိုတော့ဘုရားကတိတ်ဆုံးလာတော့ပိုများတယ်ဒါပေမဲ့ကျွန်တော်တို့ဒီဘက်မှာလည်းပဲတော်လိုင်းဘက်မှာလည်းပဲအခုဒီနှစ်ပိုင်းပေါ့နော်ဒီ3လလတော်တယ်မှာအထူးကြဆုံးမှုအဲတော်တော်လေးရှိလာတယ်ရှိနေတယ်ပေါ့နော်အဓိကကတော့ကျွန်တော်တို့ဘက်ကအာထိခိုက်တာကတော့ drone ပေါ့ drone နဲ့ကျဲတဲ့ drop bomb တွေနောက်တစ်ခါသူတို့ဘက်ကပြစ်ချက်တွေပုံမကောင်းမလာတဲ့တာဝေးပြစ်ပေါ့အမြောက်တွေပေါ့အမြောက်ကြီးတွေပေါ့လက်နက်ကြီးတွေပြစ်ခတ်မှုတွေအဲဒါတွေနဲ့ထိခိုက်မှုများလာတာရှိတယ်သူတင်ကိုတင်တိုက်ဖို့ကတော့ဖက်စစ်တပ်မှာတိုက်ဆွမ်းရည်မရှိကြတော့စစ်မြေပြင်မှာဆိုသူတို့အရှုံးနေရှုံးလို့လည်းသူတို့ကအဲ့လိုအတိုက်မခံဘူးဒါဝေးပြစ် drop bomb နဲ့လိုက်ချတယ် drop bomb နဲ့လင်းနေပြစ်တယ်ပေါင်900နဲ့ကျဲတယ်ပေါင်900ကျဲတယ် drop bomb နဲ့အခုလာတဲ့တော် drone ကြီးတွေနဲ့သူတို့ကျဲလိုက်တစ်ခါကျရင်နှလုံးသုံးလုံးရှစ်လုံးအဲ့လိုတွေကျဲတာဆိုတော့ကျွန်တော်တို့ဘက်မှာပေမီတာဒီထောင်ငန်းလောက်ကနေပြန်လာတယ်ဆိုရင်တစ်ခါလေတက်တက်လေအတန်လောက်ကြားရမယ်တိတ်မြင့်ကျွန်တော်တို့ဘက်ကဘာမှမသိနိုင်ဘူးဟုတ်ကဲ့ဟုတ်ကဲ့ဒီနိုင်ဘုံကြလာမှာဈာဟင်းဆိုမှာပဲအကုန်လုံးကပြီးသွားတယ်အကုန်လုံးတွေးကနေပြီးသွားတာအဲ့လိုမျိုးတွေရှိတယ်ပေါ့နော်ကျွန်တော်တို့က air defense system မရှိဘူးဂျမ်ဘာစနစ်အစစ်မြင့်မရှိဘူးမရှိဘဲနဲ့ကျွန်တော်တို့ကအသက်နဲ့ရင်းပြီးတော့ဒီလူရဲကောင်းတွေကအဲဒီနေမီတွေထိန်းနေရတာနေမီတွေတူးချိတ်ပြီးတိုက်ခိုက်နေရဖြစ်တယ်အခုနောက်ပိုင်းမှာကျွန်တော်တို့ကူထိခိုက်လာတယ်ဗျဒါကြောင့်လေအမေရိကန်တို့ကျန်တဲ့နိုင်ငံတွေဘက်ကဒီအရေးအော်လေးလည်းဝိုင်းစဉ်းစားပြီးဖို့လိုတယ်လို့ကျွန်တော်ခဏတွေးနေမိပါတယ်ဗျဟုတ်ကဲ့ကိုအရဖက်ဖွဲ့အစည်းတွေရောဒီအမေရိကန်ပါဝင်ပေါ့နော်နိုင်ငံတကာကရောပြည်တွင်းကရောဒီ NUG တို့ကပေါ့နော်ဒါဟိုစစ်တပ်ကအာဏာသိမ်းပြီးကတည်းကဒါစစ်တပ်ကိုပေါ့နော်လင်းစီအပါဝင်ဒီလက်နက်ခဲယမ်းတွေပေါ့ရောက်နိုင်တဲ့နီးလန်းတွေအားလုံးပိတ်ဆို့ဖို့ဆိုတဲ့တောင်းဆိုချက်တွေရှိရယ်ကိုရယ်ဒီတောင်းဆိုချက်တွေကတကယ်ရောဟိုအလုပ်ဖြစ်လားအကိုတို့ဆိုရင်ဒါစစ်မြေပြင်မှာနေနေတယ်ကရင်ဘက်ကလည်းအကိုရောက်ခဲ့ပြီးအခုရှမ်းဘက်ကလည်းရောက်ခဲ့ပြီးဒီတိုက်ပွဲတွေချာမှာအကိုတို့နေနေချတဲ့သူတွေအနေနဲ့ဆိုရင်ရောသူတို့အသုံးပြုတဲ့လက်နက်တွေဒီတောင်းဆိုချက်တွေကြာမှယော့သွားလားဒါမှမဟုတ်မယော့ဘူးလားဆက်ရှိနေစေပြလားကိုတို့ဘယ်လိုများမြင်ရလဲအင်းငယ်ငယ်တော့ယော့လာတယ်လို့ပြောလို့ရမယ်ဒါလည်းရှမ်းမြောင်နဲ့အခုလာရှိုးပါဝင်ဒီရာခတ်တပ်ပါအဖက်မှာကချင်ပါဝင်မှာတို့တိုက်ပွဲတွေအရန်ပြင်းထန်လာတယ်အခုလိုဘူတီခေါ်ပါပေါ့ဟိုအလဲပိုင်းမှာဒီတိုက်ပွဲတွေအရန်ပြင်းထန်လာပြီးလေကြောင်းနဲ့အရန်သုံးနေရလို့လည်းဖြစ်နိုင်ပါလိမ့်မယ်ကျွန်တော်တို့ဖက်ချမ်းမှာတော့လွန်ခဲ့တဲ့နှစ်လလောက်ကနေရှင်တော့တော်တော်လေးယော့သွားတယ်
ลุงเนี่ยนั่นเราก็คือจันทร์นนี้อ่ะคือนี่ไรนี่บ้าบงจังเว่บงเจมุกี้เลยคู่อ่ะเราไม่ใช่ดีบุบบ่เนาะไม่ใช่ดีบุบบ่มาแต่กูเรียนที่ไหนมาบ่พี่ว่ารู้ไหมก็ใครตัวเองที่ละลีดีเนี่ยรู้สักอย่างหนึ่งอันนี้นั่นลีเนี่ยลาบีจอยยิ่งขาดชาเทียนชาท้องชอบคัสติลุงนี่ลูกราชิมกูอ่ะยังเจอว่ะยังเจอว่ะดีนี่ดีไหมจันทร์นรู้มีเนี่ยเนี่ยส่วนลีดีเนี่ยดีนี่ชาเลยใครนี่จะโน่ลีดีชาอะไรยี่ตัวจีนดีนี่ชาละตอนเนี่ยเลยที่ว่าอาจจะแต่ยังมูรออาจจะตัวเต็มสิ่งนี้มาบ่เนาะโน่โน่ยอมมาตัวดีโน่โน่ยอมมาตัวดีน้องสาวนี่เนี่ยบอกกูเยดีตัวเล่นเองอาสุรีอาลงเยดาปงยี่เวจักกะรอชิแล้วอาลงเนี่ยตัวตุสุราดาแต่ทีเนี่ยสับไปยาสับไปด้วยจ้าจ้าหลานเนี่ยปีกันเนี่ยเราก็ยังอันยูจี้อะไรลงเนี่ยปีด้วยทีเด็บโอ้โดรนนี่เนี่ยด้วยแบบตัวพี่รอได้ขยายตัวรอฮิตเลยแต่พี่แม่อากูรอปูจะมุ่งจีเมลอะไรเลยเนเน่ขาดอะไรลงอยู่โอ้ไอ้มาเจออะไรไม่ขี้เล่าตัวเองเนเน่ตัวไอ้เปียวไปขยี้ได้บาร์อีเลยตัวไหนเนี่ยพี่อากูจะรอขี้แล้วอารมณ์เนี่ยตัวตู้สุเรสุเรดีฮิวเอจับบนเนาะที่ท่ากับเก่าอากูรัดด้วยพี่ไหนมาบ้างล่ะพลาวอันนี้ท่าชินเนี่ยไปเลยกูน่าสงสารเลยพี่อากูไอ้ลูกขี้แล้วอารมณ์เนี่ยพี่รอตู้สุเปียวพี่รอจะเก็บเนี่ยพี่รอโอ้ยังอาเซียนส่งดูแลมีบ่เนาะสกายลูมีแบบก็ทุ่งสินอะไรมีอ่ะโอ้เป้มาเดียแบบก็นี่ทุ่งสินอะไรมีอ่ะที่เป้บิงลูว่าว่าเป็นเช่นนี้ก็ทุ่งสินอะไรมีอ่ะจันโรดีเช่นตอนเป็นเช่นนี้ทุ่งสินบุปผินสินอะไรมีอ่ะแล้วก็ดีพี่เป้ดูดีดีจับร้องเพจวันนี้ก็ทุ่งเตล่าอะไรมีอ่ะแบบยังอาเซียนอ่ะตัวลีโร่ยาดันตัวเราโยมีโร่แต่เป็นเนื้อที่เราชิคก็เอาหนูแล้วนิบิโดะก็เลยลุกขึ้นพูดว่าเลยทุนิบิโดะจันโรดีตองกูเป็นเช่นนี้ทุ่งเตล่าพูดว่าเลยลุกขึ้นพูดว่าเลยลุกหนีแกไปแต่เมื่อไรดิฉันมากูที่ที่ที่คอมเนปาริกากูวิ่งมีดอจะไปด่าด่าถ้าเสียจะไปการนี้ยัดดีมีดอที่อาร์ตส่งเดียร์ไปแล้วเลยทำมาแล้วที่ตัวนี้เนี่ยเป็นมาเอออาจีตรงนู้นพิโอลุยาเร่แล้วไงตัวนี้ยาจุดีอาชั้นยามายาจุดเชี่ยเลยตัวมาเลยนักกูเกรียลุงเรนนี่นั่นเสียตรงเด็กเกรียสินิดจับยีสินลากีเร่ซีวันสัญญาชอบนี่ฟาสเตอร์ใจสีดอตัวมาแล้วนักเขียนทุลุ่มว่าสารแล้วนักยีรีทุลุ่มนั่นสวยนี่ตัวมาสีจัดเออจำนวนด้วยตัวนี้ตัวนี้ตัวนี้จะชูสีไปนี่ด้วยดีกว่าอะไรอ่ะพี่เดียดีฉันไม่เอาไปแชร์เนี่ยตัวนี้ตัววิจิตรกูที่คอมมิวนิเพก้าพีอาร์พิมพ์นั่นน่ะยาวตัวเลยชี้จ้ารอดีนิบิโรดูอุดีนี่เลยยาจีเดียสิยาเนเนโรแต่มาบาสโรไตกัวสระเวไตกูมีเอาดีนอกแต่ยาชนวีนี่เลยลูกชิมายาสินี่ไลฟ์บุบีเลยลูกชิมาไตเนี่ยมาโอ้ยันนั่นที่อันเนี่ยทบมือโอ้พี่ว่ามียาเรกขาดจ้ารออะไรก็แต่มาเลยสิถ้ารอเดี๋ยวไปหมดเดี๋ยวก็มีเนี่ยพี่อาจจะพิจารณาดูเดี๋ยวชินี่จ้ารอดีนั่นมีอารมณ์นิบิโรดูสูบิโรสโลแกนชาบิโรจีจ้ากูเกเรอุดีพวยเย่สิมันทำก็มุ่งสวยเนี่ยซูซี่เต็งด้วยไหนมุ่งชินีรีบอมุ่งดีละบ่มีเรื่องมาพ่อยามีอะไรพ่อยก็ชีเดียวพ่อยก็เดียวเองพ่อยชีเดียวพ่อยเลยเลยชีดูอันนี้จีอามูรีเนี่ยมันกูว่ามันดูแกนี่เนี่ยตัวละตั้งแต่เนี่ยแล้วแต่กันเลยชีเดียวชุดเจ้าเลยตุยายว่าตุกาวเวบุตรตัวตุซูพ่อยตุเชนตุยองเวตระกันทารีตพ่อยเลยชีเดียวแต่หน้าอียาอุยเลยชีอียาอุยเรามาเลยอียาอุยชินีมาอาบยานี่พ่อยเลยมีอะไรชีชุดเราอุยมีอะไรชีนี่เดียวแต่ละกันมีตัวละนี่เนี่ยซูพ่อยกูแต่แกกูไปส่วนใหญ่ชิชิเนาะนั่นก็ได้นารีเอลูลาเจมยามันเจดีกูน่าเลยมูชิชิเต็งเป็นซีโอบีโรอารมณ์กูเสดูซีพูดอย่างนี้เนี่ยบ่เนาะดูดูพูดดูที่ยังได้นี่จำเป็นซะจ้าจ้านานาเนาะถ้าเรานิบิวานี่ยาชิพูดอย่างนี้ถ้าเราโอ้มหาบิวายาตัวมันชิพูดมุดถ้าเราเอกมหาบิวายาที่เรามีอารมณ์นิบิโรตัวบลูชิพูดมุดว่าสุดบิวาเส้นเส้นเนี่ยเส้นนี้จะสิมันทั้งวันเนี่ยส่วนใหญ่บ่เลยมุดีนี่ดีเลยลูกจันโอ้ขมันมีบ้านอาจารย์เลยนี่พี่เราดูสุดเลยสิงห์วันนี้แล้วพี่เอาตัวพี่เอาเจ้าจานนี่นะลูกจันโอ้ยูสาวโอเคโอเคอะกูฉันพี่อาจจะซูมย้ายจริงเนี่ยอะกูรู้บ่เนาะที่โอ้เสด็จเทียนี่ทัวร์ลาร์เลยที่จำรอดาริเลยบ่เนาะที่ตะเกียงปีตุบ่เสมาเนี่ยตุเรโซปีตุเรียยงจิมูเรโอยาบาจิโลยามารุเลยโอ้สนามจิบ่เนาะกูเชื่อสุดที่มาเลยกูยินเนาะเชื่อสุดว่ากูโอเคโอเคโอเคเชื่อสุดว่า